အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် BC ကွန်ပျူတာ online ထင်နေရပြီးကြိုဆိုပါတယ်ကျွန်တော်ဒီတကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office Excel မှာဆိုရင်ကျွန်တော်ဒီမှာ insert sparkline Excel ပေါ့နော်ဒီမှာကြတော့ကျွန်တော်တို့သူ့ရဲ့အဓိပ္ပာယ်ကတော့ဒီတစ်ခုချင်းစီမှာရှိနေတဲ့ကျွန်တော်တို့ကိန်းဂဏန်းတွေဥပမာ56 42 29ဆိုလို့ရှိရင်ကျွန်တော်တို့ကအမြင့်ဆုံးကိန်းဂဏန်းဒီ56ဖြစ်တယ်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့ဒီပေါ်မှာကိန်းဂဏန်းဒီပေါ်မှာမူတည်ပြီးတော့ဘာကြောင့်ကလေးတွေနဲ့ကျွန်တော်တို့ပြတဲ့နေကိုမျှဝေပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေရာမှာလောလောဆယ်ဒီကွက်ပေါ့နော်ကျွန်တော် column ထဲမှာရှိတဲ့ A3 set ကွက်မှာအားကြောင်းလေးတွေကိုပြခြင်းတယ်အဲ့ဒါ ID set ကွက်ကိုကျွန်တော် mouse နဲ့ click တစ်ချက်ပေးပါပြီးပြီဆိုရင်ကျွန်တော်တို့သူ့ကို keyboard ကပြီးတော့ကျွန်တော်တို့ shortcut key နဲ့သွားမှာဖြစ်ပါတယ်အဲ့တော့သူ့ရဲ့ shortcut key ကကျတော့ order in s a ပေါ့နော် order in s a ဆိုတာကိုနှိပ်ပြီးတိုင်းရှင်ခုလိုမျိုးကျွန်တော်တို့ပေါက်တစ်ခုကြာလာမှာဖြစ်ပါတယ်create sparkline ဆိုတာပေါ့နော်အဲ့တက်မှာကျွန်တော်တို့ကဒီနေရာမှာ location date range ကတော့လက်ရှိကျွန်တော်တို့ရေးထားတဲ့ A3 set ကွက်ပေါ့နော်ဒီမှာ mouse နဲ့ကျွန်တော်ထားတဲ့ set ကွက်ဖြစ်တယ်ပြီးတော့မှကျွန်တော်တို့ပြန်ထားခြင်းနဲ့ထားပါတော့ပြီးတော့မှထားဆိုတာကျွန်တော်တို့ကရင်တော့မောင်းတဲ့တနေရာမှာထားပြီးတော့မှအခုလိုပေါက်ပေါ်လာတော့မှဒီနေရာမှာကျွန်တော်တို့သူ့ရဲ့ဒီ location range ကိုပြန်ထည့်ပေးလို့ရတယ်အဲ့တော့ဒီပေါ်ကပြီးတော့မှကျွန်တော်တို့ဒီ date range ကတော့ကိုကအခုလိုမျိုးကျွန်တော်တို့ပေါက်တစ်ခုကြာလာပြီဆိုတော့မှအဲ့ဒီနေရာမှာကျွန်တော်တို့သွားပြီးတိုတက်ချင်တဲ့ကျွန်တော်တို့ set ကွက်တွေအားလုံးကိုအခုလို select မှတ်ပေးလိုက်ပါပြီးပြီဆိုကျွန်တော်တို့ enter ခေါ်ရင်ခေါ်မခေါ်ရင်ဆိုကျွန်တော် okay ပေးလိုက်ပါနော်ဒါဆိုရင်အခုလိုမျိုးကျွန်တော်တို့ဒီဘာကြောင်းလေးနဲ့ကြာလာမှာဖြစ်ပါတယ်အောက်ထဲကိုတော့ကျွန်တော်တို့ကဒီ mouse နဲ့ကျွန်တော်ဖိပြီးတော့ဆက်ချလိုက်ပါနော် copy ဆက်ချလိုက်ဒါဆိုရင်တော့အခုလိုမျိုးကျွန်တော်တို့ဘာကြောင်းလေးတွေနဲ့ကြာလာမှာဖြစ်ပါတယ်โอเคအဲ့လိုမျိုးခုလိုဘာကြောင်းလေးတွေကြာလာပြီဆိုတဲ့ဒီဘာကြောင်းလေးတွေကိုကျွန်တော်တို့ပြန်ပြီး style လေးတွေပြင်ကျင်တယ်ဆိုတဲ့ဒီမှာသွားပြီးကျွန်တော်တို့ color လေးတွေလည်းဖေးလို့ရတယ်ပေါ့နော်ကိုလိုချင်တဲ့ color လေးတွေတိုက်ပြီးတော့ကျွန်တော်တို့ပြောင်းလို့ရအောင်ပါဖြစ်ပါတယ်နော်ဒီဘက်မှာကျွန်တော်တို့ဆောင်ချက်တွေကတော့အများကြီးရှိပါတယ်နော်ဒါတွေကကြတော့ကျွန်တော်သင်တန်းတွေမှာဆိုရင်တော့ဒါတွေကိုကျွန်တော်တို့အနုသိလိုက်ပြီးတော့တစ်ခုချင်းစီလိုက်သင်ပေးထားတာဖြစ်ပါတယ်โอเคအဲ့ဆိုရင်အားလုံးပဲအဆင်ပြေကြပါစေခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော်ရဲ့ Basic Computer Online Training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3998832111ကိုဆက်သွယ်စုံစမ်းမေးမြန်းနိုင်တယ်လို့ Viber မိတ်ဆွေနဲ့ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ် Facebook Page Messenger ဆက်သွယ်လို့လည်းဆိုရင်တော့ Basic Computer Online Training ဆိုတဲ့ page အမိတ်ဆွေဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ